seine Arme. Der melodierte. Der beeindruckte. Jene Dharanadamne. Natanga Yachasetam Gumne. Mimariya Vahagosa Gare. Tantoya Shasetam Gumne. Rodalilasan Gumne Yene. Karene Natanga Setam Gumne. Satyamala Nayene. Yamunda Yedadi. Lebumyamne, Payago also. Lego Jiva, Yango Mandali Amyala, my life 10 years on day. Tamarandi, Mogo Yeda, Jam, Tachi, tonight. Nessim of their last and of their singing Jimma Pillow at all. Atomachi, yam. Wadwin Kala. Tamarandi, Boko Vipadana, say yet a data. A love and love me, a 2 days of Amwaji. Nayam Yavami. In Nayam Yavan Nibode. Payamush Yavangara Hashem Yatunibawa. Payawin, Payana, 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 Achukta Mujabi Bunga. Yogi Bros and Goya, Jodo E. Tila the Mari Pinya de Tato, yet a chimia condo, Ion, you be done. Ion Zan is another dog was in Swamia, get the meat that Raju Pinya shake it up. Nayas at the Judan, Jared Raju and Maramishi Udo, Shinin Yadaro. Yagonda did that in Tamu in Yune, Chong Yam, Om Megalaki, and Nila the Yamne. A man. ตรงเนี้ยตรงเนี้ยเนี่ยนี่โกไซอ่อมไหนมัดเต็งกี่เมลุยตาจีทําเนี่ยอ่อมไหนตะมีมัดตะแจอ่อมไหนมิตรสุญญะกันนี้พี่รอหลุดันสัตตะปูจอจาจินจิบาเลยอัตตะบาลุชินิเมียเนี่ยตะโกว่ายะเนี่ยเยวะกิติมา เตยานาเตยไทเจยละกาเมกุงโนอานันตอมิปาณิกุมมานะมะสุรามิยตยกิตุตโตสิอานันตุอาโหนิเมียเจซุสสะขอจายามิเตยานาโรนิธานวะกะตันยุปาลิโตปะเรสสะตมุปาทาคันเนตัสสะตันยุปาลิโตคันจาวะกะตันยุปาลิโตเนตมะตะมะติปาลิโต Without being met, Hachagarana Mahadiga Mahadadipata Palito to Chiga Yuit Hoja at all. Kanda Nyan Yap Tati Yap. But there is not the more but the Nandayaro. If the Nandayaro, you go more jada, be manaja, jada me. They have my shade, the dog, don't look back to try. Tapi nyumnya sabya singkuramnya ji gomno ku ayam yupido. Namo dana doce nye nyinya pyabya krala cya vahong su. Namo Naya ma, she did not jow.
Yeah.
စစ်ချမ်းသာတော်ထိုင်ပြီးဟောကြားလက်တန်တော်တရားဓမ္မများကိုအာယုဏဘာစင်တော်ပဲဆက်လက်နာယူမှတ်သားနိုင်ကြပါဘူး။ဒွာလုံးယောဂယမောင်ဘုရားမောင်တို့ဒွာလုံးသာမိမဒီကုမန္တမဆွေတော်မြတ်တော်များတန္တရာဒုက္ခကနေပြီးတော့အမှန်တကယ်လွတ်မြောက်ခြင်းတည်းဆိုရင်တန္တရာဒုက္ခလည်းဘာကြောင့်ရောက်ရတယ်လဲဆိုတဲ့တန္တရာလည်းပုံတန္တရာကလွတ်မြောက်ပုံတွေကိုကြကြနန္နာနားလည်းသိရှိတော်ပေါ့ထားဖို့မလုံလားလို့လားမှန်ပါရဲ့ဗျာအဲ့တော့တန္တရာကတကယ်လွတ်မြောက်ခြင်းတည်းပုဂ္ဂိုလ်ဒီတန္တရာကိုနမတည်းနားလည်ရမယ်နော်မှန်ပါရဲ့ဗျာအဲ့တော့တန္တရာနဲ့ပြောကြတယ်အဲ့တော့တန္တရာဆိုတာဘာပြောရလဲဆိုရင်ဩနာတိထက္ကထက္ကဖြစ်နေတာဒီတန္တရာတဲ့ဩနာတိထက္ကထက္ကဖြစ်နေတာဒီတန္တရာပါဗျာဒီဩနာတိထက္ကထက္ကဖြစ်ရတာလဲဘာရှိလို့ဖြစ်ရတယ်လဲမင်းရဲ့ခန္ဓာရှိလို့ဖြစ်ရတာဟဲ့ဘာရှိလို့ဖြစ်ရတယ်လဲခန္ဓာရှိလို့ဖြစ်ရတယ်ဒါကြောင့်တန္တရာဆိုတဲ့နေရာမှာတန္တရာကနှမျိုးရှိတယ်အဲ့တန္တရာနှမျိုးကပါလဲဆိုဘဝတန္တရာနဲ့ခန္ဓာတန္တရာပြောပါလေဘဝတန္တရာနဲ့ခန္ဓာတန္တရာပါဗျာအဲ့ဒါဘဝတန္တရာဆိုတာကအထေကျန်တဲ့ဥနာတိတိဘဝတန္တရာဖြစ်အထေကျန်တဲ့ဥနာတိတိဘဝတန္တရာပါဗျာဒီအထေကျန်တဲ့ဥနာတိဆိုတာကတော့ကိုင်းသေးတယ်ဆိုလို့ရှိရင်လည်းပဲဟာဟိုရယ်ပဲပြောပြောနားရယ်ပဲပြောပြောအထေကျန်နေတဲ့အခါကျတော့ကိုယ်တော်လည်းစံပြီးလို့နားတိုင်းခါပိုင်းလို့တွားကြည့်ဘယင်းဒီတွေကတော့အဲ့ဒါထူမတာတဲ့ဘဝတောင်းဝတ်တွေဆိုမြန်မာနေတဲ့ဟိုလူအယုံမရဒီလူအယုံမရစသည်အပြင်အဲ့ဒါအိုလာမီဆိုတဲ့အခါကျတော့အမျိုးမျိုးပြုစုနေကြရတာလေကိုယ့်ကိုယ်ကိုယ်လည်းပြုစုရကိုယ့်အယုံကိုမချိနိုင်တော့ကိုယ့်ကိုယ်ပါဝင်ခြင်းကပြုစုရဒါဘာလို့လဲဒီလိုပြုစုနေရတော့လို့မေတော့အထည်ရှိနေလို့ဘာရှိနေလို့အထယ်ရှိတဲ့အုံးပြီးတော့အထယ်ရှိတဲ့အနာဒါအထယ်ရှိတဲ့အနာကြီးဆိုတော့စိတ်ယုံကိုယ်ကစည်းစံမှုရစေဝါတွေနဲ့တို့ရစာအမြင်စသည်အပြည့်ဒါတွေမလုပ်ရဘူးလားဟုတ်ပါဘူးဗျာ။ဘာရှိလို့ပါလဲ။အထယ်ရှိလို့ပါဗျာ။အဲဒီပြသွားပြန်တဲ့အခါကျတော့လည်းပင်ဉ္ဇဉ်ကိုယ်ရမိသူရရေတဲ့မျိုးရခေါင်းပင်ရအောင်လို့ကိုရှုံးလို့ဘာရှိလို့ပါလဲ။ဒါနဲ့အထယ်ကျန်တဲ့ဥနာတည်တည်ဘာတန္တရာလဲ။ဘာတန္တရာအထေကျန်တဲ့ဩနာတိတိဘာတန္တရာလဲဘာတန္တရာပါဗျာအဲ့တော့အဲ့ဒီဘဝတန္တရာကိုမြင်ပြီးတော့မှယောဂီတို့ဘုံဘုံတို့ရဲ့ဒီဘုရားအလောင်းတော်တောထွက်တယ်ဆိုတာကဘဝတန္တရာကိုမြင်ပြီးတောထွက်တာနော်ဘာတန္တရာပါဗျာရမတုပတုရမနန္ဒတ္တသုံးဆောင်မှာခန္ဓာစံစားနေရင်ကနေပြီးတော့မှနန္ဒတ္တသုံးဆောင်မှာအဲ့တော့ခန္ဓာစံစားနေရင်ကနေပါရမီတော်နှုတ်ပင်စော၍ရောက်တော်မူရတော့မူခဲ့တယ်ဒီအဲ့တော့ပါရမီတော်နှုတ်စော်တဲ့အတွက်ကြောင့်မလို့ပါရမီရဲ့ဘုံကပါရမီရဲ့အရှင်ဟောကြောင့်ဥယျနဲ့တော်ကစားသွားတွေ့နေအပျော်ပန်သွားရင်းနဲ့လမ်းမှာနတ်တို့ပြတဲ့နမိတ်ကြီးလေးပါအဲ့တော့နတ်တို့ပြတဲ့နမိတ်ကြီးလေးပါအတူပြောလိုက်တော့ဒီအိုအနာအသိကိုမြင်ပြီးတော့မှအထေကျန်တဲ့ဘဝတန်ត្រာကိုမြင်တော့အလောင်းတော်စိတ်ထဲမှာအဲ့ဒီအိုရမာကြီးနာရမာကြီးအေးတရားမာကြီးကိုသူပါပြက်လာကြောက်လာတာကာမလည်းဒီအိုကြီးနာရီတည်သူကမြင်မှုတာမဟုတ်ဘူးရဲ့အဲ့ဒါဘာကမဲတော်ကြီးသောဒရဏမညာသူနာတိရဒမင်္ဂတော်ထွက်မှာဆိုလို့တဲ့တာဝေကညာဖြစ်မှာဆိုလို့အဲ့ဒါသာတော့လည်းပဲမေမိုးဆောင်ဆန်နဲ့အဆောင်ကြီးသုံးဆောင်မှာထားတယ်ပြန်တို့ကနာကိုတကယ်နုဘိလာကိုရင်ပေးဆိုတာတွေပဲထားတယ်။လောကီစဉ်စဉ်အာယုံကိုပြပြဆုံးဆုံးလုံလုံလောက်လောက်အကောင်လုံးထားပေးတယ်။သူသားတော်ကညံပြီးတော့ထောက်မှာဆိုလို့လေ။ဒါကြောင့်မလို့အလောင်းတော်ကြီးဟာနေစင်တော်ကြီးကလေးဘဝကကနေပြီးတော့မှအသက်29နှစ်တိုင်ပြီးဒီအဝင်းကြီးအနိုင်အသေးကြီးကိုသူမမြင်ဘူးရှာ။အဲ့လိုမမြင်အောင်လည်းဘာကမဲ့လို့ရအမျိုးမျိုးစီမံကပြီးပေးထားတယ်ပဝန်ကျမအနုရလာရောတခါလဲဆုံဆုံလင်းလင်းနဲ့ဘယ်လိုပြန်လာလဲ။လ
လောကီအာယုကာမဂုဏ်ပြည့်ပြည့်စုံစုံဖြားပေးတာဒါနဲ့ဥယျာဉ်ထဲမှာတောသားသွားမယ်ဥယျာဉ်ထဲမှာဥယျာဉ်ထဲမှာဒါဒုက္ခစကားလည်းပြောပါတီပေါ့ဗျာအဲ့တော့အဲ့မှာပြောသွားမယ်ဆိုတော့သွားလိုက်တဲ့အချိန်ကျတော့မှနတ်တွေကြားတယ်နမိတ်ကြီးအဲ့ဒီဩနာလေးကြီးနေသူအောင်ဟာသံဒီလို့နတ်တွေခါခါတော့သွားကြည့်ဘုရင်နေတို့လားအဲတည်းရဲ့ဘာကြီးခေါ်လဲမြင်လဲသမားကိုပြီးတော့မြင်လဲမောင်းလဲအဲ့ဒါအိုလို့ခေါ်တယ်ကိုရောအိုဩအဝိယအဲ့လိုကြီးလားဟုတ်တယ်အဲ့လိုကြီးငါအဲ့လိုကိုကမလာရင်ဟာအိုကမပေါ်ကိုရောဟာမအမီမအိုခြင်းမမရဘူးမရဘူးအပြစ်လို့လည်းပါခန္ဓာရှိလို့ပါရှိလို့မရှိပါဘူးဘုရားဟုတ်စိစေဩစာဘယ်တော့ခံစားခံစားဒီလိုကြီးပုံမှန်နဲ့တော့မလို့မှောက်ကွာစိတ်ကမှညွန်ညဲလာတော်ဝေကနေဖြစ်နောက်ရှိသွားတဲ့ကတည်းကဟာဘယ်ရပုံဆိုးပါလားဟိညီညွန်းတာတဘာကောလဲအနာကောလဲကိုရောအမလေးငါသူ့လိုနားမှာလားဟိုနားမှာပေါ့ကောအာငါမနာခြင်းမမရဘူးပါရှိလို့ပါလေလောင်းနေရအနာကိုမြင်ပြီးတော့နားရမှာပါဖြစ်လားတောက်ပါပါအလောင်းတော်မြင်လိုက်တဲ့ဟိုအလောင်းတော်မြင်နေတဲ့အနာအထက်မကြောင်းလားကြံတောက်ပါပါအထက်ကြံတဲ့ဘာတန်တရာလဲဘာတန်တရာအဲ့ဒါနဲ့အလောင်းတော်ကြီးအာကေပါစမောင်းမှာမှာမောင်းကလည်းကတည်းကဟာသာပေါ်ဆိုတယ်ပုပ္ပူရောင်လို့လောက်နေတဲ့ထွက်လို့ဥရေလည်းထွက်လို့မလေးနိုင်တာပုတ်ဆိုမလေးရှာကြလည်းထွက်လို့အာမျိုးလုံးတော့ပေါက်ထွက်လို့ပါလားအမလေးအကုန်းကတည်းကဟိုင်းပါခေါ်လို့ညုံမဲ့ကွက်ဘိုင်းခေါ်လို့လည်းအသေးခေါ်လို့ပေါ့အသေးအသေးဆိုတော့ပါငါလို့တေးရမှာလားဟိုတေးရမှာပေါ့ဟာဟာငါမသေးခြင်းဘူးအမေဘာလို့လဲခန္ဓာရှိပါရှိလို့ခန္ဓာရှိပါဘုရားရောင်းတော့ညက်တယ်တော့တော်တော်တော်ကြဖြစ်ပြီတော့ခန္ဓာစိတ်ကမောင်းမှာရှင်းမောင်းလိုက်တော့နတ်တို့ပြထားတဲ့နတ်တို့ထားစင်းပေးတဲ့မိမိတ္တယဟန်ပေါ့အဲ့တော့နတ်တို့ပန်းစင်းတဲ့ယဟန်ပြနေတဲ့အမှတရားပါဝင်လာကြည့်နေတဲ့ပုံလေးကိုညင်တော့ဟာဓမ္မခေါ်လိုက်တာပါပဲအဲ့ဒါယဟန်လို့ခေါ်လို့ရောယဟန်အဲတူအားပါလို့လားเออตุกะละคุณะกะกูรอเมียนเนะโอโออะนาอะเตอไอ้ปุณาติกะล่ออองวุจจังยุบไปแล้วมาเอ๊ะอภอมมิตรกูนี่แหละขันธ์ญาณย่อมจูซาเมยความญาณอัตตุละบ่กูรอตุบาบิโลอัตตุละอ๋อคุณะกะกูรอเมียนเนะปุณาติล่ออองโอ้เอลปุณาติกะล่ออองลุบแต่ลั้นสักละสิล่ะရှိတာပေါ့ကိုရောရဲ့အော်ဟုတ်မှာပေါ့လေအင်းပေါ့အင်းပေါ့ဘောလောကကြီးဘုနာတိရှိလို့ဘုနာတိရဲ့လုံးရောက်လာလဲရှိအောင်မှာပေါ့ဟုတ်တာပေါ့ဒီမှာမှာငါ့ဘယ်လိုတော့ရောပြန်လာလက်ပါပြန်လဲလာနားတော့ပြန်ရအဲ့ဒီကလေးကစာရအလောင်းတော့ဘာနဲ့ကျွေးလို့မှမရှင်ရဘူးဘာနဲ့ပြုစုဘာနဲ့ယူရဘာအာယုကံကုန်လို့ဘယ်လိုပဲဆွဲဆောင်ပြတာအလောင်းမျိုးမပြောတော့ဘူး။ဘာဖြစ်လဲ။ငွေငွေကာမန္နအာဒီနဝကာမန္နငါးပြန်အာယုကာမကုန်အပေါ်နဲ့အာဒီနဝငွေဘယ်လောက်စီတဲ့ဥစ္စာတွေဘယ်လောက်ယာလူကုန်နေတဲ့ဘယ်လောက်အချွေရန်အတိုင်းဝန်းတွေဘယ်လောက်အာယုကံကုန်ပြည့်စုံလို့ဆိုကနေ့တိုင်းပူရမယ်နာရမယ်သိရဒါတွေအားလုံးကိုဆွတ်လွတ်ပြီးသွားရမယ်သိပြီးတော့အလောင်းတွေမှာတာဝေကဉာဏ်ဖြင့်ကာမန္တအာဒီနဝကတာဝေကဉာဏ်ဖြင့်တာဘာဉာဏ်ဖြင့်တာတာဝေကဉာဏ်ဘုရားဘုရားကြည့်လိုက်ပါလားရောက်ခွေရဲ့ဒါကကာမန္တအာဒီနဝကတာမှာဘုရားရှင်ကိုရောမြတ်တိတာလောကီအာယုကာမကုံတွေကိုဘာနဲ့ဥမာပေးထားလဲအားဖြင့်ကြိုက်ချင်တယ်ကြီးကန်းတဲ့ဥပမာပေးတာ။လောကီမှာယာဘူးတွေ၊ဂုံတွေနဲ့အာနာတွေ၊ပါဝါနဲ့ရွှေတွေ၊ငွေတွေ၊နာမည်ကုန်တဲ့ကြောချင်းတွေ။လောကီအာယုကာမကုန်တဲ့အလုံးမှာဘာနဲ့တူလဲဆိုတာဖြစ်နေပြီ။ဘာနဲ့တူလဲ။တာဖြစ်နေပါ။ဒါနဲ့တော့ကြီးကန်းတွေကမနေ့ဆိုလို့ရှိရင်ဒါလည်းအစာရှာကြ။ကြီးကန်းတွေအုတ်လိုက်အစ
ဆာရှာကြဆရာတကောင်းသောကြည်စံကတာတစ်ကိုတို့လိုပြောရတယ်ဆရာပါလို့ညာသူကတကောင်းသောကြည်စံကတာတစ်ကိုရတာနဲ့တည်းအဲ့ဒီတာတစ်ကိုကိုက်ချင်တော့ပြန်ဝဲလာပြင်ပြင်ပေါ်မှာသူတိုင်နာလို့ဒီစမ်းမပေါ့အဲ့ဒါကိုကြံတဲ့ကြည်စံတဲ့အကုန်မြင်တယ်မြင်လဲမြင်လာရအဲ့ဒီတာတစ်ကိုဘာဖြစ်ရှင်လာလို့ကျင်လာပါတယ်ကိုပါလေလားလောကျန်တော့ဘေးကနေဝိုင်းတော့အားကြဘေးရဲ့နေဝိုင်းအားလို့တချို့ကြာလာအာမေရတဲ့ကောခြေထဲနဲ့ကုန်ကြတာမန်နဲ့ရိုက်ကြလူဒီနဲ့ဖိုးစိကြအဓိကတော့သူတို့ရဲ့ငဘအခေါ်တငယ်ချင်းဖြစ်တဲ့ဒီကြီးကန်းကိုမောင်းလို့ဟောဟာဒီကြီးကန်းရဲ့ပါဇာပြန်မှာကိုက်ချီလာတာတာတိကိုလို့ချီလို့ဘာပါ။အမေရ။ဘာပါ။တာတစ်ကိုလို့ကျွန်တော်။ရိုက်တယ်နဲ့တယ်။တာမနဲ့ပုတ်တယ်ရိုက်တယ်။လုတ်ကင်းနဲ့ထိုးတယ်။ရှိတယ်လည်းကနေကုတ်တယ်။ဘေးကဝိုင်းအားနေတယ်အော်နေတယ်။ဘာလို့ကျွန်တော်။တာတစ်ကိုလို့ကျွန်တော်ပါဗျာ။တာတစ်ကို။အကင်းညာဒီကြီးကတာတစ်ကိုကရင်ကနေကတော့လွတ်ချလိုက်တယ်လွတ်ပြလိုက်လွတ်ချလိုက်တယ်ဆိုရင်အဲ့ဒီတာတိရှိတဲ့ကြောင့်ဝိုင်းမှာဟုတ်ပါဗျာဟဲ့လားအဒီကြီးကငါထိုးခြင်းစိတ်ခြင်းဂျိုင်းနဲ့ခြင်းကလည်းတော့မယ်လွတ်ကြမှာပါအဲ့တာတိရှိတဲ့နေရာကိုလိုက်ပြီးတော့မှထိုးကြစေကြမယ်ဝိုင်းကြရဲကြမယ်ရဲကြမယ်နဲ့ကြမယ်ဟဲ့လားဟုတ်ပါဗျာအဲ့ဒါဒီကြီးကလည်းပဲဖြစ်ရတော့သူကလည်းဒီသားတွေကမမောနေတာဟုတ်ပါဗျာမမောနေတော့ဘာလို့ခံရလဲစိတ်ခံရမှာပဲရိုက်ခံရမှာပဲဝိုင်းခံရမှာပဲလူရောမာထူးဟမ်လူရောကြီးစံကြီးစံကြီးစံကြီးလူတို့ရာဘူးဆိုတဲ့တာတဲ့အာနာဆိုတဲ့တာတဲ့ဟဲ့လားစီးစီဥစ္စာဆိုတဲ့တာတဲ့နာမည်ကုန်လေးဆိုတဲ့တာတဲ့လောကီအယုကမကုန်ဆိုတဲ့တာတဲ့သာတိတော်သာတိအမိတိတော်သာတိစီဝါယေရှုဝေရနာဥစ္စာပစ္စည်းတော်သာတိအဲ့ဒီသာတိကိုကိုက်ချင်ရင်ကိုက်ချင်ရဲ့ပုဂ္ဂိုလ်ရာဟုရှိရှိလားအာနာရှိရှိလားဘာမျိုးအပုတ်ခံမှာပဲအကိုက်ခံမှာပဲအာခံမှာပဲဟုတ်လားအထိုးစိတ်ခံရမှာနာမည်ရှိရှိတယ်လို့ပဲနာမည်ကြီးရှိတယ်လို့ပဲထိုးခံမယ်စိတ်ခံမယ်ဝေမမယ်ပုက္ခခံမယ်ရက်ခံမယ်ဟုတ်လားဟုတ်ပါဗျာယောဂီတို့ကိုကြည့်လို့ပါလေဒီနာမည်ဂုံတိကြော်ချာခြင်းဆိုတဲ့ယာနအာနာဆိုတဲ့ရှင်းစည်းတဲ့ဥစ္စာအာယုံကာမဂုဏ်ဆိုတဲ့တာတိကြည့်လို့တို့ကလည်းမလွတ်နိုင်တော့တို့ထိုးလဲထိုးခံမှာပဲစိတ်လည်းစိတ်ခံမှာပဲဟုတ်လားဟုတ်ပါဗျာဥလောကမှာကြည့်ပါလားဝေမညာဥက္ကကြတိုက်ခတ်ကြပြင်းမှကြဆောဟာကြတုံနဲ့နှုတ်လမ်းနဲ့ထိုးကြအေးတို့ကြည့်လူတွေမှာကာမနာအာဒီနဝဆိုတဲ့ကထာအဝေကဉာဏ်ကအာနယ်လုံးတော့နိခမ္မကထာဆိုတဲ့ကိလေသာအာရောမထွမြောက်ကြောင်းဩနာတိတန္တရာကထွမြောက်ကြောင်းခန္ဓာရဲ့ဝိပဿနာလို့လွတ်ဖို့ရအလုံးနဲ့အာနယ်လာကြ။အဝေကဉာဏ်ကမရတဲ့ခန္ဓာတော့လောကရဲ့ထွမြောက်ကြောင်းလို့အပြော်ရီအပားရီအမော်ရီအကျွားရီအပြိုင်ရီအဆိုင်ရီနဲ့ဒါတွေနဲ့ချင်းချင်းညီညာဟုတ်ပါရဲ့လားဟုတ်ပါပါစဉ်းစားအဲ့ဒါကာမနာအတ္တဘောကြည့်လိုက်စမ်းဘယ်လောက်ရှိရီမွေရီစိတ်ကြီးကြောက်ရီများရီပြတ်များရီဘယ်လောက်ရှိရှိနောက်ဆုံးကြတော့ပဲအကောင်လုံးထားလိုက်ရမှာပဲနော်ဟုတ်ပါဗျာမထားခင်တော့ကဘာလို့နေရလဲရိုက်ခံရနှက်ခံရစိတ်ခံရထိုးစွာခံရအော်ခံရဟမ်ကိုယ်ကမစွတ်လွတ်နေတာဟုတ်လားမစွန့်လွတ်နိုင်နိုင်တော့အဲ့တော့ဒုက္ခဘာနဲ့တူတယ်လို့ပြောတာတိတ်ချီရတဲ့ကြီးကန်းလို့ပါပဲလားဒုဘဝကဟုတ်လားဘေးကထိုးစိတ်နေကြတဲ့ကြီးကန်းတွေဆိုတော့စိတ်နေမှာမဟုတ်တာကြီးမျိုးချင်းတူတူပဲဟုတ်လားဟုတ်ပါဗျာဒါကြောင့်မလျော့ဘူးအဲ့တော့ကြီးဆိုတဲ့သဘောတရားကလည်းပဲအတ္တအလုံးမတန်ကြီးတဲ့ပုဂ္ဂိုလ်တွေပေါ့အဲ့တော့အတ္တအလုံးမတန်ကြီးတဲ့ကြီးမျိုးကလည်းပဲသူစားရပြီးတော့သူနေရပြီးတော့
ကျွန်တော်ဘုလိုနေနေသူတို့မှကျေးဇူးခံကျေးဇူးစားဆိုတာရှိရလားရှိပါဘူးခင်ဗျာမိတ်ဆွေဆိုတာသူမှရှိရလားရှိပါဘူးခင်ဗျာကိလေသာမှာမိတ်ဆွေဆိုတာမရှိဘူးကိလေသာမှာကျေးဇူးခံကျေးဇူးစားဆိုတာမရှိဘူးကိလေသာမှာကျေးဇူးတရားဆိုတာရှိဘူးပါဟုတ်လားတူတူကိုဥကိုဆိုနိုင်ရစားဘဝဆိုတော့ပြိဿာနေလိုပါပဲလားဘာလိုပါလဲပြိဿာနေပါစဉ်းစားအာဒီကြီးကနဲ့ဟောငါသူတို့ငါမုံလို့မဟုတ်ဘူးဟာဒီတားတက်ချောင်ငါကိုဝိုင်းရိုက်ကြတာပဲငါဒီတားတက်လေးလွတ်ချလိုက်ရင်ငါထိုးခြင်းစိတ်ခြင်းပြေးရတယ်ငါကိုယ်မမလားလို့သူကတော့တည်လာမတည်ပါဘူးမတည်ပါဘူးအသေးခံကြီးကြိုက်တာပေါ့ဗျာအသေးခံကြီးချီတာပေါ့ဗျာအသေးခံကြီးငုံထားတာပေါ့ဗျာဟုတ်ရဲ့လားသူဝိုင်းထိုးစိတ်တွေကကြလာနေချင်တာငါဝေကညာကိုကောင်းလိုက်တာပြီးတော့ခင်ဗျားတို့ကမြေမရှိကြိုင်တာလို့ပဲမြေမရှိကြိုင်တော့ကြိုင်တာလေဘုဘကောမပူခတ်လေကြိုင်တာလေဘုဘကောမပူခတ်လေຢာလို့ကြိုင်တာလို့ຢာလို့မပူခတ်တာပဲအာနာကြိုင်တော့အာနာပူခတ်တာပဲတာမရှိတော့တာပူမယားရှိတော့မယားပူတမိရှိတော့တမိပူရွှေရှိတော့ရွှေပူငွေရှိတော့ငွေပူဟဲ့လားဒေါ်လာရှိတော့ဒေါ်လာပူကားရှိတော့ကားပူအပူတော့ကပြောလို့အာနုဘဝရယ်အဲ့တော့ဒီအပူတော်ကမျိုးစုံနဲ့ရင်ဆိုင်ပြီးတော့မှရုပ်ကလေးပြင်းလို့ပါဘဝတန်ត្រာတစ်လျှောက်ဒါအလောင်းတော်ကြီးရတာဒါလည်းမြင်ပြီးတော့မှတန်ဝေကဉာဏ်ကြီးဖြစ်တာ ው တန်ဝေကဉာဏ်ကြီးဖြစ်တော့ကတော့ကဲအချိန်တန်တော့တောင်းထုတ်လာပြတ်လာတို့တို့ပြီးတော့ကခန္ဓာဘောပါရအောင်လို့ပြန်ရအောင်ပါဘာလဲခန္ဓာကဖြစ်ပြည့်ရှင်ဉာဏ်ကဒါဖြင့်ရုပ်ကလေးဖြစ်ပြည့်တဲ့ဓမ္မအထယ်ပါရတာဟုတ်ပါဘူးဒီရုပ်ကလေးကတော့မရှိမဆိုင်ပဲတရားနာနေလားရှုရှာရဲ့နာကဲရှုကျင်နာကနာရှုရဟန်ကရောသူမောင်းမှာမရှုဆိုင်နေတာရှုကျင်နာကနာရှုရဟန်ကရောသူမောင်းမှာမရှုဆိုင်နေတာဘုရားစိတ်ကြောင့်ဖြစ်တော့ဓာဝါရောနှံ့နှောင်းကိုပဲရှိသူယောဂတို့ဘုမလို့တရားဟောနေတယ်တရားနာနေအတိတ်မှလားပစ္စုပန်မှလားရဲ့ဘယ်ပစ္စုပန်ပြိဿတ်မောဘလို့ရဘယ်ကွက်တော့ဘယ်နဲ့ကွက်ကဘာလဲတော့ပြောအောင်ခန္ဓာကဘာပါခန္ဓာငါးပါးအချင်းထွက်လာတော့ဘာနဲ့ပါရုပ်နဲ့နာပါရုပ်နဲ့နာပဲအဲ့တော့အခုလည်းအခုရှုဆိုင်နေတရားနာရှုချင်တာကနာရှုတာဟန်ကရုပ်သူမောင်းမှာမရှုဆိုင်နေတာနာနေရုပ်တရားနာနေတာမကောင်းတဲ့အချိန်ကကောင်းတဲ့အချိန်ပါနာနေတာကောင်းတဲ့အချိန်တော့မှခန္ဓာဝရမနာတယ်ထုံနေခြင်းနဲ့ကြိုက်တယ်ခဲ့တယ်ရရဲအောင်နဲ့ကိုယ်ရဲ့ဤရဲ့လွတ်တဲ့ခြင်းနဲ့တောက်နဲ့တင်းတဲ့ခန္ဓာကမပြောင်းလားတရားနာကတော့နာလာတော့တရားနာပါသနာမကျင်ဘူးနောက်တော့ကျင်လာတယ်အဖြစ်တာလဲအောင်ပါဘုရားနာဟောတရားနာကတော့မအောင်ဘူးနောက်တော့အောင်လာတယ်ဘောင်းလေးကြိုက်လာတယ်အောင်ပါဘုရားခါလေးနာလာဘောင်းဒီဘောင်းလေးနာလာဘောင်းလေးကျေလာဒီပပရတဲ့သဘောလေးကတောင်းမှတိုင်မှအိမ်မှဓမ္မရောဆုသာကျမ်းမှပေါ်လာလားခန္ဓာလည်းပေါ်လားခန္ဓာလည်းပေါ်လားဟုတ်လားယေနာမ်သဘောအောင်းသဘောခြင်းတဲ့သဘောကိုက်တဲ့သဘောကဲတဲ့သဘောလေးကဓမ္မပေါ်ခန္ဓာပေါ်လာတယ်ဆိုတာဘာဖြစ်တာလဲဟုတ်ပါဘူးဟုတ်ပါဘူးရေရတာပြောတဲ့ကိစ္စဘာဖြစ်တာလဲအောင်းနာလေးပေါ်လာရင်လဲနာမ်သဘောလေးပေါ်လာရင်လဲခြင်းတဲ့သဘောလေးပေါ်လာရင်လဲဒုက္ခသဘောလေးပေါ်လာရင်လဲပေါ်လာတဲ့ဖောက်ပြန်တဲ့သဘောလေးတွေကဗမာပေါ်လာတယ်။ဒါပေမဲ့ပေါ်လာတော့ကအထည်ပါလား။ပါပါဘူး။အပေါ်တော့ကမှအထည်မပါတာသူတော်ကောင်းတို့ရဲ့ပြတ်တော့ကအထည်ကျမလား။ပါပါဘူး။ဒါနဲ့ဖြစ်တော့ကလည်းအထည်မပါဘူးနော်။ပါပါဘူး။ဟောပြတ်တော့ကအထည်ကျမလား။ကျမပါဘူး။ဒါတန်းဖြစ်တာကမွေးတာ။ဟေ့ဖြစ်တာကမွေးတာ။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 အပြင်အမွေးနဲ့အတေမှာအထည်ကျမလားဟေ့။ဒါကြတဲ့အထေမကျန်တဲ့အိုးနေအုံနာတွေရောအထေမကျန်တဲ့မွေးတွေကိုခန္ဓာတန္တရာလို့ခေါ်ပါတယ်။ဟဲ့အထေမကျန်တဲ့မွေးတွေဒီပါပါလေ။မမမအထေမကျန်တဲ့မွေးတွေဒီအထေကျန်တဲ့မွေးတွေဒီဘဝတန္တရာကိုပြီးတော့အလောင်းတော်ကြီးမှာဗာဉာဏ်နေရ။ဒါနဲ့အလောင်းတော်တိတ္တတာတောတ္တတာဗာဉာဏ်နဲ့တောထွယ်အာသန္ဒရာကိုမြင်လို့ပါလေ။ဘဝသန္ဒရာဆိုတာသဘောပေါက်လား။ပါပါဘုရား။ဘာကျန်တဲ့ဥနာတေ။ဘာကျန်တဲ့ဥနာတေ။အ
တဲ့ကြံတဲ့ဟိုနာတိဘာသန္တရာဘာသန္တရာကိုပြီးတော့ဘာညာရာသံဃာညာရောရောရက်ကွမှာအော်ကြီးတွေမလို့ရအောင်လားအနာကြီးတွေရောပြညာနာလည်းတွေ့ကိုလည်းမနာအောင်လားဟောအသေးကြီးတွေခါရုပ်လို့နေတဲ့နဲ့အများအသေးကြီးအသေးကြီးမျိုးစုံသောအသေးကြီးမလို့ရလားတွေ့ရတွေ့တယ်နော်ဟောနေ့တိုင်းတွေ့လားတွေ့လားဘာညာညာကံဒီနေလေဟောဟောမမောတာဝေကညညာကိုနှုတ်ထွက်သွားပြီညင်ညင်နေလိုက်ပါလားတာဝေကညညာဟဲ့ဆိုတော့မင်းကိုညတော့အလေးလိုက်ဟောမဆိုတဲ့ဘာနေလေဟဲ့ဟဲ့အိုရီမြင်ဦးလားမြင်ပါဘူးအနာလေဟောမြင်ပါဘူးအသေးလေဟောမြင်ပါဘူးညညာတာဝေကညညာတာဒုဒီကျိန်တော့ပေါ်တာဟုတ်လားလာလေအဲဘူးရေပေါ်တော့ခန္ဓာရှိပုံမှာပေါ့မယ်ဒီလောက်လာတာပဲမဲအိုရာရောသူများအမလေးစေးပါလေမျိုးလို့ဆိုနေတာပေါင်းလို့ပါလေတင်ပြတာတော်တိုးလို့များဆိုပုံမှန်မပြရဟုတ်လားအဲအမလေးတော်ကြီးပြရမှာပါကြည့်တယ်အသက်36ပြီလောက်အောင်မရဟမ်တွေးကြည့်တနည်းအသက်36ပြီတွေးကြည့်တော့55နဲ့56လောက်မှာရှိပြီဟုတ်လားဘုန်းကြီးမ55ဘုန်းကြီးညီမလေးအောင်မေးလိုက်နောက်တော့ကြည့်ရတာဟာငါအမယူပါလားဟာအမေအရင်ကတော့ခေါ်နေတယ်အေးတိရနဲ့ခေါ်နောက်ပြန်ပြေးပြေးကြည့်လိုက်အဲကိုတက်တကြီးအောင်သူတော့နုတယ်သူကလေဟာဟမ်ဒါကြောင့်မလို့သူကဟိုပြင်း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 လုံးအကြည့်ရခါကြတယ်ပဲအဝေကညာမရှိတော့ဘူးပြင်းရင်စပီဆိုရင်ပြင်းရင်စပီဆိုရင်နဲ့ဒီကြတဲ့တော်ဣတိတာတော့ပုံဆိုးသေးတယ်ဟဲ့ဟဲ့တော်ဣတိတာတော်ဣမောနောဟဲ့လားဘုန်းကြီးသာသနာပြုခဲ့တည်းအမလေးတဲ့ခါတဲ့ပြင်းလိုက်စလိုက်ကြတော့ဩ16နှစ်မှတော်ရင်တော်ရင်စေပုံဆိုးသေးစကြမလက်တာသူ့ကြည့်ခုနဆရာပြောတာလက်ပြန်ရဲ့လမ်းစပ်ချက်နဲ့တော့အများကဒေတာကြောင့်လို့ပြောလို့ဒီဘွားဒီကတည်းကကတော့ဟိုပြင်းဒီပြင်းနဲ့ဆိုရှေ့တော့ကလည်းမတူဘူးရှေ့တော့ကတော့အိုလာတဲ့အခါကျတော့ကြာစလုံးကြီးရွက်တာလို့ပဲအင်းဒီကကကြာတဲ့တခြားမထွက်နဲ့သွဲလုပ်လိုက်တာလေအဲ့ဒါကထားပါတော့အဲကောင်းပြီလားအိုကျတော့အနာကျတော့လည်းဆေးဥရောက်သွားတယ်ဆိုတော့အမေကတက်နိုင်ဆိုတော့အရာကုန်ကန်းနဲ့ TV နဲ့ special nurse နဲ့ဘာနဲ့ညာနဲ့ဆရာနဲ့တက်တဲ့နာပြုစုအဘိယသားမျိုးပြုစုအာခါနရမူကြိုင်အမေရေခဲတန်နဲ့ချက်ချက်နနဆိုတော့ဒီဟာလူမှန်သွားပြီးတော့ဒေါ်တိုးကြီးနေမကောင်းတဲ့အခါကျတော့ဣတိဇာအောင်လို့ဘွားမေးတာပေါ့ကွယ်တို့ချင်းချင်းမျိုးပင်ငန်းချုပ်လူရန်ကင်းလို့ဆိုတော့လေအဲဒါမိဘကအသိတို့အတင်းသားလေးဆိုတော့ဘွားကြလားဟောဆိုတော့ဟဲ့မိဘကအသိညာချက်မဒေါ်တိုးကြီးနေမကောင်းမှုလေဟဲ့တို့တို့အောင်ရဲသွားကြဖို့ဆိုလေဘွားကြတဲ့အခါကျတော့ဟောချက်ချက်နနအခန်းမှာအေးအေးစစ်စစ်တကယ်ကိုသူကလည်းဆိုကြတဲ့ခံတာမအယူအထားအယူအထားဣတိဇာအောင်ကအဲအမေတို့တို့ကကံကောင်းလိုက်တာနော်ကံမကောင်းလို့မဆေးုံရောက်နေတာအဲ့ဒါကိုအယူအထားသိတာအဲ့ဒါအပြိုင်သွားကြတော့ဒေါ်အင်းမောနောဒေါ်အေးဒီတာတို့ပါရာပေါ်လို့သူတို့တကွေးသွားကြတာမှတ်ရတဲ့အဲ့ဒါဟဲတဲ့ဒေါ်တို့ရဲ့ကျန်တဲ့စမအောင်နဲ့ဒီမှာပြောတော့ပြောတော့ဘာလာလဲမဟုတ်ပါတော့လေဒီအတိတ်တို့တိနေပြောတာလေဟိုတဝေကအဝေးကြီးနော်တဝေကအဝေးကြီးနော်အဲဟိုကပေါ်နေပြီအဲ့ဒါလေအဲဒီတမအောင်မြေကျနာအိမ်မနေလို့နော်မတားလေနေလို့နေလို့နဲ့တို့ကပွေးလို့နော်ဘဝကသွေးဆုံးတာကလုတ်ဟိုပြိပနာဖြစ်ပုံပြောပါလေဟိုတဝေကကိုမပါတာဗျာအဲအဲ့ဒါဟိုကဒီအမလေးထွေလေးပါလို့ပြောတတ်တဲ့အခါကျတော့သူစိတ်ကြတော့နှုတ်ကတော့မပြောပါဗျာစိတ်ကြဘာရောဒီကိုကုဒုက္ခမယ်ဒီလိုလာလာပဲကွက်ကြီးချာမလို့တော့မလို့ချမလို့တော့လို့နဲ့ပြန်လာလာတိုင်းကြံနေတာပေါ့ပေါ့ရလားပေါ့ပေါ့ရလားလို့ဆဲသာအမလေးတော်တော်ပြောတော်မနာအတိအကျရောပြန်လို့မနာပါလို့လားအရင်ကမမရင်ကလို့ပြန်လို့မနာပါ냐အင်းကလေတိတယ်မလားကိုမမညာတိတယ်မလားမယ်ဟောကဟောဒီပြန်လာလို့ရှင်မလေးစားစားသူမေတော်တို့ပြန်ရန်တော့တော့ဘယ်ဘလာပတ်တော့သူအင်းကြံနေတယ်တော့ပြောဟဲ့လားမိုးပြင်းတွေ့ချလို့ချာဟုတ်လူတွေ့ချလို့တွေ့ချအဲ့တော့လွှဲကြလို့မရတာဤသာအောင်မယ်လေအဲ့တော့လွှဲကြလို့မရတဲ့ကောလွှဲကြလွှဲကြတာအလွှဲချပြီးတဲ့အခါကျတော့အဲ့ဒါကဒါနဲ့တကယ်ကြီးသူပြန်လာ
ရန်လာရန်လာတော့ခေါ်ကအောက်လေရန်ပြောတာပြောတယ်တော်တော်ကြီးတော့ထင်တော့ပါဘူးလုံးပြည့်တာအဲ့ဒါမှတ်တာအမေတို့လို့အပါဝင်ဒီမှာအမေတို့ရွယ်နေတာပေါ့ဗျာဟိနော်အိယာကြာကရောက်လို့ညာဆေးရုံလို့ပါလို့ရောက်မှာဆိုဘူးမှဒီလိုအပ္ပာမေညင်ညင်လေးကိုတရားတဲ့ကိုနေဟုတ်မလားဟဲ့ကိုလူခေါ်ပြီးပါဘူးကိုလူဒီလူခေါ်ပြီးပါဘူးဆိုအဲ့လာမယ်ဘယ်သူလဲဆိုလို့ထွက်မယ်လေဘယ်သူလဲလာမှာဆိုလို့ထွက်မယ်သူလေလာမှာဒါကိုအကောင်းပြောမှာမဟုတ်ဘူးရဲ့အဟောဝေဘာနဲ့ဒီပုတ်ခတ်လိုက်မယ်အော်အခုလိုဓမ္မပိတ်ဆိုအချင်းချင်းတွေ့တဲ့အခါကျမလီတရားလေးနာအမလီအမီတို့ရေအမီတို့နဲ့တမီတို့ကလည်းဟောတော့ဒီဘက်ကကုသလနာအချင်းချင်းမဟုတ်ကပြောပြီးပြောတာပြန်ပါတယ်အမီတို့တော့ကိုယ်တို့တမီတို့ကလည်းအလားမစစ်စစ်နာလားတရားလေးနာခင်လားလေဟောဓမ္မနာအမီတို့ရဲ့အော်တရားစခန်းနေဝင်တယ်ဟောစစ်ဓမ္မနာနေဆရာတော်ပြရဲ့အဆုံးမအော်ပါတယ်ယူခဲ့တာလေအမီတို့ရလားအော်တမီတို့လေးမှာအော်ဒီဘက်ကကုသလဒနာမိုးရမရှောင်းလို့ဘူးဆိုအမီတို့ကလည်းလိုက်ခဲ့မှာလားအဲ့ဒီကုသလနဲ့တဲ့ကုသလအမေတို့ကလည်းအမေတို့တရားနေတာကလေဟောဖုံဖုံပြရတယ်သူချဟောတာလေအဲ့တော့ခန္ဓာညာဝိပဿနာတရားဒီကြီးအကောင်းဆုံးပေါ်အမေတို့ရဲ့စာပြရဲ့ဘေးရတရားတွေကအင်းဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ဆိုအမေဒီကြံတရားပဲလောရမှာချိန်အဲ့လိုမိကောင်းဆွေကောင်းတွေလည်းမနာလားလာနိုင်တာဒါဓမ္မရာဇီမိသားစုကမိကောင်းဆွေကောင်းတွေပဲလေစစ်တရားအဲ့တော့ဟိုတော့မိကောင်းဆွေကောင်းဆိုတာကအဲ့လိုဟိုตัวเรามาหอกๆก็ต้องมาเจอเนี่ยพอเนี่ยเย็ดๆจําเนาะนะตัวละตัวนี้น่ะเออนะฮะก็ตัวเล็กๆกว่าเนาะเนี่ยเสร็จแค่มากว่าเนาะเนี่ยเองอ่ะตะลีบ้ามากกว่าไอ้ตัวเดียวก็ตะลีอ่ะเออนะโอ้ตาตะลีเนี่ยมาเนี่ยชวยตะลีเนี่ยมาเนี่ยงวยตะลีเนี่ยมาเนี่ยไอ้เปียวเลยโอโซเลยไอ้ไม่ซวยมาเนี่ยเปียวเลยนะพาไม่ใช่ได้อากาศซวยอ่ะนะพาไม่ใช่ได้อากาศซวยอ่ะအကကနဖားမရှိတော့ချွတ်လို့မရပါဘူးပြစ်ပလိုက်ပါလားအေးအေးမဟုတ်ဘုန်းစီနဲ့စိန်သားဟာဘာလို့တောင်းလို့မရတာတဆီဆီထွင်ရအောင်ခိုင်ပွေးကြည့်နော်ကျွန်တော်ဝင်းတက်ကတနာတနာဘယ်လိုလုပ်တာဘုမင်္ဂလာဆောင်သွားအာဓုဘကရလာများရဲတောင်းလေးကဲဟာပြောပြစ်လိုက်ပါလားစုပ်နေတဲ့ကလည်းအေးမဟုတ်ဘူးဟာတော့ရခါရယ်နော်မျိုးတော်တုံးလို့ရမယ်ရုပ်လိုဝင်းကြည့်အောင်တခိုင်းနေကမိုင်းခင်ဗျားတို့အိမ်ကမှအကောင်းတဲ့အစုံရာနာများဘုရားကိုဘုရားကိုဘုရားအိမ်ကြီးတက်တက်လုံးမြုပ်နေတာပဲသူကြမှာဘုံပေါ်နေအကောင်းတဲ့အစုံရာနာများပြစ်ပလိုက်ပါလားပါလေနှမျောတယ်ဘုရားနှမျောတယ်ဘဝတနာဘာတနာဘဝမရရအောင်ဆရာခဲ့တာကကာမတဏ္ဍာဆရာခဲ့တော့ကကာမတဏ္ဍာတွေးပိုက်ထားတာကဝါဒနာဟမ်ဘဝဒနာတို့သိသိတတ်တယ်ကျွန်တော်အောင်းဩဘယ်စင်ကြမ်းမှလာလို့အဲ့ဒါတွေထွက်တော့မလဲလို့နေတဲ့အခါကျတော့ရေဘေးလို့မီးဘေးလို့စက်ဘေးလို့အဲ့ဒီဘေးတွေလာပြီးဆိုပြိုက်တာလာပြီးခံပြီလေအဲ့ဒါတဲ့အခါကျတော့မင်းကမင်းလက်ဝတ်တာဣတိဒါယေကိုယ်ဉာဏ်ရဲ့ကိုကြည့်တော့ကိုလက်ဝတ်နေတော့ကိုမုန်ပြန်အောင်ပေါ့ဗျာတို့ရဲ့တမသီလို့ငါတိတာဘောဟဲ့နေမှာမြေဝတ်ဆက်လေးအများကြီးပြီးလက်တော့ဘုမကတော့ငါရေးပြီးတင်နေတာမမင်းတို့လူတော့ကိုတော့ဟောပါတော့အေရှုတာကြီးတာမေတာလေးအေရှုတာကြီးတာပဲဆိုတော့အာထဲတမကိုသိခါမှာကောင်းထုတ်ပါလွားလိုက်တော့လို့ပြစ်တာပုတ်ပြစ်တာမနော်လူချင်းလုံးလုံးလားအရှုတ်သက်တာလို့ဒါဟန်စီကတဲပြုတ်တယ်အဲဒါကပဲပဲဦးမကောလာတော့ဘာတက်လာနေလားတော့ငါအဲ့မှာလက်လက်ရောင်းနေတဲ့စပဲလို့တည်းအဲ့နဲ့တခါတခါကျတော့ဘာဆေးတွေကလည်းမိရအကွမ်းလိုက်တယ်ဝမ်းလိုက်ကြားတယ်မော်တော်မော်တော်နဲ့ဆိုတော့သူကလည်းပြိမတားလို့ချောင်းနဲ့ချောင်းလိုက်အကွမ်းတော့မိကိုယ်နဲ့ရောက်သူကပြပြပြဦးကပြလို့ပြောတယ်ချောင်းတခါနဲ့တန်းနဲ့လားတခါမိကိုယ်နဲ့တော့လည်းပြတော့အုံးစုတည်တယ်အုံးစုတည်တဲ့လားကဖျားပဲကျတော့မှုတ်ကြည့်တယ်လေလေလေရောက်ကပဲတို့ကပြန့်ကျဲပြန့်ကျဲတာလေးကောက်တော့ရေးစေးရမ်းမဆိုးတဲ့ဆက်ဆက်နဲ့မိကပြတော့မယ်ပေါက်တဲ့ကပြတော့မယ်စိတ်ကညစ်ဘာလို့တော့မသိဘူးဒါနဲ့မှောက်ရက်ကမှောက်ကြည့်လို့ရှင်လူပြားပြည့်တယ်အဲတဲ့တဲ့မထူးတော့ပါဘူးဆိုရှင်လူပြားကြီးပူဇော်ပါ၏ပဲပြုတ်ပြီးတော့ပါတယ်အဲ့ဒါဘာဒနာလဲမလို့ဝိပဝဒနာဘာဒနာတော့မရရအောင်ဆက်ကြတော့ငါကာမဒနာအိမ်မှာစ
ဆုတ်ဆုတ်ကောင်းကောင်းတွေးပိုက်ထားတာကဟုတ်ပါဘူးအဲ့ဒီဆုတ်ပါတဲ့ကိုရောင်ရှင်းတဲ့နည်းကမ်းရှင်းလို့ပြရပါပါကဲနာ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 ပါဘာလို့ဒီဘေးတင်တော့စဘေးတင်တော့ဘာဘေးတင်တော့ညာဘေးတင်တော့ကွန်တဲရုံးပြလာမှနာမည်လဲလာတော့ကိုရောင်ရှင်းတဲ့နည်းဆွဲထုတ်လိုက်တာပါတော့ဘုရားတနာဘာတနာလဲဘုရားတနာဆိုင်တနာသုံးတန်နဲ့ဗျာဟမ်ဟုတ်ပါလားတန်ဝေကညာဆိုဗျာမှရှိကြပါလားအဲ့လိုဒီဖြစ်ပုံနဲ့လောကကြီးမှာအားလုံးသဘောပေါက်ရတာလေဒါကြောင့်ယောဂီတို့ကိုယ်တို့ခံနိုင်ကြဘလောက်ကြွကြွဘလောက်မုန်းမြဘလောက်ပြင်းပြင်းဘလောက်ဆိုရင်ဘလောက်ကြီးကြီးမဟုတ်ခြင်းလဲဘာဒီမနာခြင်းလဲဟာမသိခြင်းလဲတန်ဖိုးရနာတရားချမ်းသာနာဆင်းရဲလားဆင်းရဲဆင်းရဲတာကဒုက္ခမှန်တာလားခန္ဓာကြီးကဘာသစ္စာဘာသစ္စာဒီတော့ခန္ဓာကိုယ်ထဲမှာဖြစ်လိုက်ဖြစ်လိုက်ကြည့်ရတယ်ရှင်လားရှင်လားတဲ့ဒီရှင်မရှိပဲတရားနာတာရှင်ရှာရဲနဲ့လားအဲဒီရှင်တော့ငါဖြည့်ဖြည့်လို့ပြီးတော့ဖြည့်တိုင်းဆက်နေတော့ငါဖြည့်ဆက်လို့ပြီးတော့ဖြည့်အဲဖြစ်တယ်ဆိုတာကမွေးတာဖြည့်ဖြစ်တာကဖြည့်တာဘုံဖြစ်တာကဖြည့်တာဘာဖြစ်တာကဖြည့်တာဖြည့်တာကဖြည့်တာကတကယ်လို့ရုပ်ဓမ္မကြီးဥမာကြားလိုက်လားကြားလိုက်တာကဝေးလားကြားလိုက်တာကဝေးလားကြားလို့ဘယ်ရှိသေးလားမရှိတဲ့မရှိတော့တာကဝေးလားဘာပေါ်ဗျာအော်ဒါနဲ့ဖြစ်တာကမွေးလားပြက်တာကပေလားအဲ့တော့ဒီအဖြစ်နဲ့ဒီအပြက်ဒီအမွေးနဲ့ဒီအသေးမှကြားတော့အထည်ကျန်သလားမွေးတော့ကအထည်ပါလားပါပါပြက်သေးတော့အထည်ကျန်သလားဖြစ်တော့ကအထည်ပါလားပါပါပြက်ပြန်တော့အထည်ကျန်သလားအတားလေးဒီမွေးတည်တဲ့ဒီပြည့်တက်ကအထဲမကြမ်းနဲ့မွေးတည်ပြောတယ်ကြမ်းပြောတယ်အထဲမကြမ်းနဲ့မွေးတည်ကိုဘာတန်တရာလဲတန်တာတန်တာဟုတ်အထဲမကြမ်းနဲ့မွေးတည်ကဘာတန်တရာခန္ဓာတန်တရာကိုတွေ့တော့ဘာညာလဲဝိပါဒနာညာဖြစ်ခန္ဓာတန်တရာကိုတွေ့ရင်ဘာညာဝိပါဒနာညာဘဝတန်တရာကိုတွေ့တော့သံဃာအမည်ခန္ဓာတန်ត្រာကိုပြီးတော့ဘဝတန်ត្រာကိုပြီးတော့ခန္ဓာတန်ត្រာကိုပြီးတော့ဘဝတန်ត្រာမကြမ်းလို့လည်းကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးနဲ့ကျေးဇူးရှင်မဟာကဏ္ဍဆိုတော့ဘုရားကြီးကပါတော့လေသံဝေကညာမပါရင်တရားမရှာနဲ့ပြောသံဝေကညာမပါရင်တရားမရှာနဲ့အဖို့ကောင်းလို့ကိုလျှောက်သွားဟိုပန်းပြီးတော့လျှောက်သွားရင်သံဝေကညာအရင်ကမတိုင်းဘုံလူကုန်ညာအဲ့ဒါအမြဲတမ်းတရိတာအဲ့ဒါဂုတုကောင်မြတ်ပြစ်လာတဲ့အခါကျတော့ယောဂရေဒါချမ်းသာပဲခဲတယ်ဆိုတာလိုပဲအဲ့တော့ယောဂတော်ကအမြဲတမ်းတရိတာမှာဟိုလိုလိုဒီလိုလိုတော့ပွားတော့မှခေရောက်ဆက်ထားတော့ပြည့်တဲ့တော့အချင်းမသေးလည်းနဲ့ဟိုကချမ်းသာပဲပြန်ခဲတတ်တယ်ဒါကြောင့်သူအားလုံးဆိုတော့ကောင်းမှာပြက်ပြက်သားသားလုပ်ငန်းလေးကိုမှန်မှန်ကန်ကန်ပြည့်တဲ့ကြလမ်းကြောင်းမှန်မှန်ပြည့်ပြည့်ကျွားချဖို့တော့မလုံလားလို့လားဟုတ်ပါဘူးခင်ဗျတရားရှာမယ်ဆိုရင်ဘာညာကိုရင်းနှံထားပေါ်ကောင်းလို့လိုက်တာပဲတကယ်တံဝေကနာနဲ့အလုံးလုံးတာပူတော့မှကျေးဇူးများနိုင်တယ်လို့ဆိုကြပါအမှန်ပါအမှန်ပါသက်တက်ကမြန်တာတော်ထွက်တာဘာဉာဏ်နဲ့တော်ထွက်လဲတံဝေကဉာဏ်နဲ့တော်ထွက်ဘာသံဃာကိုမြင်ပြီးတော့ဘာသံဃာကိုမြင်တော့ရဲရဲပြောဘာသံဃာကိုမြင်ဘာသံဃာကဘာကျန်တဲ့ဩနာတဲ့ဘာကျန်တဲ့ဩနာတဲ့ဘာကျန်တဲ့ဩနာတဲ့ဘာသံဃာဘဝတန်ခါကိုမြင်တော့ဗာဉာဏ်ရအဝိဇ္ဇာအဝိဇ္ဇာဉာဏ်ရင်းနာတဲ့အလောင်းတွေတော့မထုတ်ဘူးလားတော့တယ်လို့ခန္ဓာပေါ်ပါရောက်အောင်လို့ခန္ဓာဉာဏ်ကခန္ဓာကဖြစ်တယ်ဆိုတဲ့ဉာဏ်ကဖြစ်တာကမွေးတာပြက်တာကဖြစ်တာကမွေးတာပြက်တာကဒီအဖြစ်နဲ့ဒီအပြက်ဒီအမွေးနဲ့ဒီအပြက်ကခန္ဓာပြင်ပမှလားခန္ဓာထဲမှာခန္ဓာထဲမှာခန္ဓာထဲမွေးပြီးတော့ဒါလေဝိပဿနာရှိတာသူများအတေရှိတာလားကိုယ်အတေကိုရှိတာကိုယ်အတေမြန်မာနိုင်ငံသူများအတေကိုကြောက်တော့ဦးဗျာကိုယ်အတေမမြင်တော့သူများအတေကိုကြောက်နေဦးမှာပဲရှင်းပါရှင်းလားအားလုံးသဘောကျရဲ့လားဒါနဲ့အားလုံးတို့ပြတော်ကောင်းလားကိုယ်အတေကိုပိုင်ပိုင်နိုင်နိုင်မြင်သားဖို့ရည်မြူတာရှိလားဘယ်တဲ့တဲ့ဒါကြောင့်လို့အကျင့်ရဲ့အမှန်မှန်အတတ်တေတာကိုမြန်မာများပါရင်ဒီတကယ်သမုဒ္ဒသစ္စာအတေမှာကိုသူပဲကြောက်တော့မလဲခန္ဓာပေါ်ပါရောက်နေတာ။အလောင်းပေါ်ရခန္ဓာပေါ်ဉာဏ်ရောကြည့်လိုက်တော့ဒီခန္ဓာရ။အော်ကုလိုက်အေးနိုင်လွတ်လပ်နေနိုင်တတ်နိုင်တဲ့အလောင်းပေါ်ကြီးမှလည်းခန္ဓာပါနှစ်ပါး။
ဘာကြီးယောဂီတို့ဘုံဘုံတို့မှာလဲခန္ဓာမှာပါခန္ဓာမှာရင်ဘာပစ္စာလဲဘုရားပစ္စာဘုံနာသေးတယ်လားမရှိဘူးလားရှိပါရဲ့ဇာတိကိတုကသရာပိတုကမြာတိကိတုကမရဏပိတုကံပြီးတော့ဖြစ်တုကနဲ့ပြေတုကဖြစ်လိုက်ပြင်လိုက်ညာအနစ်ဆက်မခံရအောင်လားဟုတ်ပါပါဒါလည်းအနစ်ဆက်ခံရအောင်ဒီခန္ဓာကြီးတဲ့နှိမ့်ဆက်နေပါလားတဲ့နှိမ့်ဆက်နေပါလားဒါနှိမ့်ဆက်ခံနေတဲ့ခန္ဓာကြီးပါလားလို့ဘလောကမှာခန္ဓာကိုနှိမ့်ဆက်တဲ့သဘောတရားနဲ့နှိမ့်ဆက်ခံရတဲ့သဘောတရားတသက်များပါလားလို့ဘသူအရင်ဆုံးဖြစ်တာရရပြောင်းဘုရားအရင်ဆုံးသိလို့ဘုရားပြတာဥပမာရအရင်ဥပမာရဘုရားပြမှာဟုတ်လားဟုတ်တယ်ဒါဥပ္ပိလောကအရင်ဒီဥပ္ပိလောကဘုရားပြမှာပဲလေဒါပေမဲ့သေတ္တနာမင်းကသူအရင်ဆုံးသစ္စာပြီးလို့အရင်ဆုံးဘာဖြစ်သွားဘုရားပြသွားတာရှင်းမရှင်းလားတော့တိတဲ့နေရာမှာသူပြောသူပြောနဲ့တိတာလားကိုယ်ပိုင်ဉာဏ်နဲ့တိတာလားကိုယ်ပိုင်ဉာဏ်နဲ့တိတာလားကိုယ်ပိုင်ဉာဏ်နဲ့တိတာပါမီပြည့်လို့တိတာလားခန္ဓာပေါ်ဉာဏ်ရအောင်လို့လားခန္ဓာပေါ်ဉာဏ်ရအောင်လို့ရှင်းမရှင်းလားအင်းဒါကြောင့်တို့ခန္ဓာပေါ်သူဉာဏ်ရအောင်ပြောတော့ခန္ဓာကဖြစ်လိုက်ပြစ်လိုက်တယ်မပြဘူးလားပြပါဘူးဖြစ်တာလည်းဗာသစ္စာဖြစ်တာလည်းဗာသစ္စာဒုက္ခဥပ္ပဇ္ဇမဏဥပ္ပဇ္ဇတိဒုက္ခនិရောဇမဏនិရောဇတိဖြစ်တာလည်းဗာသစ္စာဖြစ်ပြတာလည်းဗာသစ္စာဖြစ်ပါဘူးအော်ဖြစ်လိုက်ပြစ်လိုက်ပြစ်လိုက်ပြစ်လိုက်နဲ့အဲ့တော့ယောဂီတွေနားလိုက်ထုံးလိုက်ကျင်းလိုက်ကြဲလိုက်ကြဲလိုက်ရလိုက်အောင့်လိုက်ကုလိုက်အေးလိုက်လုလိုက်ကျင်းလိုက်တောင်းလိုက်ပြန်လိုက်ပါရင်ကြည့်ကြည့်ပါရင်မုံမဘလောက်ကူးစုကူးစုဘလောက်ယူရယူရအေးဘလောက်ပဲဆောင်ရှောက်ဆောင်ရှောက်ဘာရာလို့ဘာပေါ်တဲ့ဘာအာနာဘာပါဝါဘယ်လိုပဲအတန်းပြည်လဲမဲတဲ့အတအရမြင့်နဲ့အရပြည့်တဲ့ရုပ်ဆိုးတဲ့ရုပ်ချောတဲ့ဘာပြောနေပြောနေရုပ်လို့ကမ္ဘာသူကမ္ဘာသားတတ္တဝအနန္တအားလုံးရဲ့ခန္ဓာကိုယ်ကြီးကတော့နာတုံချင်းကြိုက်ခဲ့တဲ့သဘောတွေနဲ့အမျိုးမျိုးနေ့တိုင်းဘာလို့ခံနေရအာနာလေးပေါ်လာရင်လဲဟောနာလေးပေါ်လာရင်လဲအာကျေနပ်ပေါ်လာရင်လည်းဟုတ်နာတာတော့နာကျင်နာခဲ့တာခဲ့တာပေါ်လာတာသူဘာလို့မလို့ပေါ်လာဟာဘုသူ့ကိုနေဆက်မလို့ပါလဲအဲရေရေပြောဘုသူ့နေဆက်မလို့ဟဲ့ဘုသူကနေဆက်တာလားဘုသူကနေဆက်တာလို့ဟုတ်တယ်လေအမေကနေဆက်တာအဖေကနေဆက်တာသားကနေဆက်တာသမီးကလည်းဘေးကပေါဝန်းကျင်ကနေဆက်တာမဟုတ်ဘူးလေနာတို့ကြည့်ကြိုက်ခဲ့တာဓမ္မပေါ်လာတယ်နာတတိကအပြေကနေတော့မှနာရီကဇုတ်ကနဲ့ခန္ဓာနဲ့ဝင်လာတာ။ဟောက်ကိုက်တကြီးကအော်အပြေကနေဇုတ်ကနဲ့တခါကခေါင်းနဲ့ဝင်လာတာ။ဒါပြန်ခေါင်းကိုက်တဲ့သဘောကဘယ်ကပေါ်တာ။ခိုင်းနာတဲ့သဘောကခန္ဓာ။နောက်ထပ်တဲ့သဘောကခန္ဓာ။ဒုနာတဲ့သဘောကခန္ဓာ။အဲသူပေါ်လာရင်နေရတာကဘယ်လိုနေတော့။ဘယ်လိုနေတော့။ဟာစင်းရတဲ့ဆိုတဲ့ဟာခိုင်းမလို့ခံရ။ဒါနဲ့သူဘာလို့ပေါ်လာ။ဘာဖြစ်လို့နေဆက်မလို့။ဒါပေမဲ့နေဆက်ခံရတယ်ပြုလို့။နေဆက်တတ်တာလေ။နေဆက်ခံရတယ်။နေဆက်တတ်တာလေ။အဲကြောင့်ပိဿံပိဿံမှာပါဠိတော်ဒီမှာဒုက္ခသံပိဒနာတော်ဒုက္ခသံဒုက္ခသစ္စာဤပိဒနာတော်ကိညာပုဂ္ဂိုလ်ကိုညတ္တမပဲ့အမြဲနေဆက်တတ်တဲ့အနတော်ဒီတော့စိတ္တချင်းမျိုးခန္ဓာကိုယ်ကြီးတွေမှာခေါင်းလေးမြန်ကြိုက်လိုက်အဲ့ဒီခေါင်းကပ်တာလေးကိုကြည့်ပြီးတော့မှနှိမ့်ဆက်ပြန်ပြီလို့ဆုံးဖြတ်လာတယ်ဘယ်လိုဆုံးဖြတ်နှိမ့်ဆက်ပြန်ပြီဘယ်ကလေးနာလိုက်ရောနှိမ့်ဆက်ပြန်ပြီဟောအောင်လိုက်ရောနှိမ့်ဆက်ပြန်ခါနာလိုက်ရောနှိမ့်ဆက်ပြန်ဘူးလေးနာလိုက်ရောနှိမ့်ဆက်ပြန်အဲ့ဘယ်သူလဲနှိမ့်ဆက်ခံတာခန္ဓာလို့သိလိုက်ကြလို့ကငါနာလိုက်တာငါအောင်လိုက်တာဒီဓမ္မမှဒီတော့ဟမတ္တိဧသောမိအတ္တအော်ဒီခေါင်းကပ်တာငါပဲငါကခေါင်းကပ်နေတာကိုသွားယူရင်အယူမာနအယူမာနဘုရားအယူမာနကူပါလေဒီအယူမာနကူပါလေဘုရားအဲ့ဒါသက်ကာယဒိဋ္ဌိလို့မှာဗာလေဒီသက်ကာယဒိဋ္ဌိပါဘုရားရှင်းပြချင်းဘုန်းကြီးမရှင်းပြတော့ဘူးเนาะဒါပေမဲ့ယောဂိတွေခန္ဓာပရမရာဏဒီပေါ်လာရင်လည်းသူဘာလို့ပေါ်လာလဲအဲ့ဒါယောဂိတွေဘုန်းကြီးကဘယ်လိုဆုံးပြလိုက်မလဲအဲ့နှိစ္စပြန်ပြီးလို့ဆုံးမလိုက်တာဘုရားဆုံးပြတာလားဘုရားဆုံးပြတာ။ဒါပေမဲ့နှိစ္စခံတာကဘုရောနှိစ္စပြန်ပြီးလို့ဘုရားသိဘုရားသိပြီ။ဒါကနှိစ္စခံတာခန္ဓာလို့သိရတာငါးပေါင်းသူပေါင်းဆိုတဲ့ယူလာအောင်လားဘုရားပြုတ်တာပါလေခန္ဓာပေါ်ပါရောက်လို့ဘုရားပြောက်တာဒိဋ္ဌိမှာဒါကြောင့်ခန္ဓာဉာဏ်ရောက်ဒိဋ္ဌိရောက်ရောမ
နိုင်နာလို့သိုံနဲ့အောက်အောက်နဲ့လို့သိုံနဲ့ကျင်းကျင်းနဲ့လို့သိုံနဲ့တတိပြောက်တယ်လို့တော့ယူလိုက်တဲ့နော်နာကနာမအောက်ကအောက်မှကျင်းနာကျင်းမှသိတာကယက်တိပါလိမ့်ပြလိသိပဲအာလုံးဘဘရားရင်တို့ငငယ်တွေကလည်းအောက်နဲ့အောက်မှနာနာမကျင်းကျင်းမှမသိဘူးလားသိတယ်သိတယ်ပြောလဲပြောတယ်ပြီးတော့နာမအောက်မှငါနာတယ်ငါအောက်မှငါကျင်းတယ်လို့မယူလားယူခဲ့တာဒါဒီကနေ့ရောက်လို့တရားစကားနဲ့ဝင်လိုက်တယ်ကောင်းလေးများကြိုက်လာတယ်ဘယ်လိုဆုံးပြလဲအဲဘယ်လိုများနာလဲမလီချလာပြန်ချင်လာတယ်ဟေ့ဘုရားနေဆက်ခံတာနေဆက်ခံရတဲ့ခန္ဓာလေးကမသစ္စာနေဆက်ပြန်ပြီးတည်တဲ့ဉာဏ်ကဘုရားနေဆက်ခံတာခန္ဓာတို့တိကြဲကငါနာလိုက်တာငါအောင်လိုက်တာငါကျင်လိုက်တာဆိုတော့ယူလာအောင်လားဒီပြုတ်တာခန္ဓာတော့ပါရောလို့ဘုရားပြောတာအဲ့ဒီကတမန်တရားလားကိလေသာလားကိလေသာလေးကိုကျင်းသွားတာကိုဘာသက်စာလဲနိရောဓဘာသက်စာလဲနိရောဓသစ္စာကနေချက်နိရောဓရှင်ရှင်လားဒါပေမဲ့ဘယ်ဘဝဘယ်ခန္ဓာရရဘာလုပ်ခံရမလဲနိရောဓသစ္စာကိုယောဂလိုလိုအတိတ်ကအမှန်တန်ကြီးနိရောဓဟာမတိပ္ပတာမတိတာယောဂလိုရေအနစ်ဆက်မခံရလို့မတိရလားအနစ်ဆက်ခံရမြဲတယ်လို့မတိရလားမတိအောင်ဘုံနာတာကတိတ္တာပါဘုရားမတိတဲ့အခါကဒီခန္ဓာမျိုးကြီးပဲဒီသာဒီမြည်ဒီမြက်ဒီတွတ်ဒီကျွတ်ဒီသန်ဒီဝိုင်းဒီအိုဒီအိတ္တဒီကကနရဒီကလည်းနေတာမဟုတ်ဘူးဟမ်ဘာဘုရားရဲ့ဒီမှာများတောင်းတဲ့ဆုတာဘုရားကမျက်စိလဲတယ်ဘယ်ကစပေးရမှမသိဘူးဟမ်နည်းနည်းလို့များများတောင်းတာလေနေအောင်များအောင်တောင်းပြီနေအောင်များတောင်းပြီနည်းနည်းလေးယူတော့တောင်းကြည့်ကိုရှင်လို့ပြောတာအဲ့တော့တောင်းလိုက်တာဘုရားကမျက်စိလဲတယ်ဘယ်ကပေးရမှမသိဘူးဘယ်မှာဘယ်မှာဘယ်ကနေရနစ်ဆက်ခံမဲ့ဒုက္ခသစ္စာကြီးရမှာပါလားတိတောင်းတာမတိတောင်းတာမတိတောင်းပါဘူး။ဟာနစ်ဆက်ခံမဲ့ခန္ဓာကြီးရမှာပဲလို့မတိတာလားမတိတောင်းပါဘူး။တောင်းတာကမတိတာလားမတိတောင်းပါဘူး။တောင်းတာကမလို့ချင်မဲ့တောင်းတာလို့ရလို့လားမတိတောင်းပါဘူး။ဒုက္ခသစ္စာကြီးရမှာလို့တိပြီးတော့လို့ချင်တယ်လားမတိလို့လားမတိတော့ပါဘူး။မတိတာကမတိတော့ပါဘူး။လို့ချင်တာကအဝိသန္ဒနာပေါင်းတာဘုရားရှိမှကုသိုလ်တွေမလုံလားလို့ပြောပါတယ်ရောက်ပါလေဖရာသုနာတွင်ညပန်းကတဲ့တသမှုကမိနန္ဒလည်းဆွေသားမျိုးသောဆွေပြားကြီးတဲ့ကုသိုလ်မျိုးစုံမလုံလားလို့ပြောတာ။ဒါကုသိုလ်လို့ပြောမှအာယုံမကကံကုန်ရတဲ့ဘုံဘဝကိုဆူတောင်းနေပြီဆိုတော့ဝိနည်းမှာဘုရားနဲ့ဘုကေပြီးတော့အဲ့ဒါဖြစ်တဲ့ဘဝတိုင်းမှာလည်းဘယ်ဘဝရရပြုပြီးတော့လည်းနေဆက်ခံရ၊နွားပြီးတော့လည်းလူပြီးတော့လည်းငါပြီးတော့လည်းဓမ္မပြီးတော့လည်းအဲ30တော့နေဆက်မခံရတဲ့ဘုံဘဝပြောတာရှိပါဘုံတော်အနန္တကံတော်အနန္တယံတော်အနန္တစัจ java ကတပါးမျိုးဖြတ်ပြန်ကျုပ်များတဘောတော်အနန္တမြင့်ပြည့်စုံတော်မူသောမြတ်စွာဘုရားရဲ့ခန္ဓာလည်းပဲနေတိုင်းဘာလို့ခဏရာဒါကြောင့်မလို့ပြိဋိပံသက္ကမြတ်မဟာန္တတာနိဗ္ဗကဝေအမတယာမိဝဝေယဓမ္မသင်္ကာရအပမတိနာအမတိတာမဟာပြိဋိပံနာတော့ဟန္တာဟံဗမန္လေသာတကာဘုရားရှင်ကိုယ်တော်နဲ့ဓမ္မသံဝေဒပြတော်မူတယ်နော်ဟန္တာဟိဗမဏေသတကဘာဖြစ်လို့ဗမဏလဲနေဆက်ခံရတာပါလောကမြာဧကရာဓမ္မရာဇာပိကလိကိနာပိပိလိတော်သုံးတာတေရဏတံယောဘနာမိတဝနာတတရံဘုရားလည်းခန္ဓာရှိတော့ယောဂဝေဒနာရဲ့ပြည်စိနေဆက်ခြင်းကိုမခံရအောင်လားခံရအောင်ဒီအတုချက်မျိုးနဲ့ဆိုအစဉ်ဆုံးတော့ဘုရားရဲ့ကိုယ်တော်မြတ်ကြီးကနှိမ်တော်မူတဲ့ရှင်သောနာငါဘုရားကိုဘုရားဟောပြီးသားမှာကွာအဲ့တော့ရှင်သောနာကဘုရားရှင်ကိုရမေအမဘောဇင်တုတ်ဆိုတော့ခန္ဓာဘောဘာရောက်ဟောအဲဘောဇင်ဆိုတာကဘောဓိကင်ကဘောဇင်ကသစ္စာတိယံသစ္စာတိမှုရာအစိတ်အပိုင်းလေးကိုဘောဇင်တရားသစ္စာတိမှုရာအစိတ်ပိုင်းဟုတ်လားဒီတော့ဒီကဒါမျိုးရုပ်လို့ဘုရားရှင်မှာလည်းခန္ဓာရှိတော့နေ့တိုင်းဘာလုပ်ခံနေရလဲအဲ့တော့ဘယ်ဘဝဘယ်ခန္ဓာရဲ့နှိစ္စခံမယ်လို့မသိတာလားမသိပါဘူးမသိပဲနဲ့လိုချင်တာလားအဝိဇ္ဇာတဏ္ဍာပေါင်းဘုရားရှင်ကကုသိုလ်တွေမလုပ်လာလို့တက်လားမလုပ်ပါဘူးလောကရလည်းအဝိဇ္ဇာတဏ္ဍာကလည်းကျေးဇူးပြုချလိုက်တော့အကဲ့အခုခန္ဓာပမယားမလုပ်ပါဘူးငါကခန္ဓာနေ့တိုင်းဘာလို့ခံနေရလဲတိုင်နှိစ္စခံနေရလို့ဘာသစ္စာမလုပ်ပါဘူးဒါကြောင့်ဒုက္ခကဆင်းရဲကြုံသစ္စာကဒုက္ခကသစ္စာကပေါင်းလိုက်တော့ဒီမှာခန္ဓာကြီးအလိုလိုရလားအကြောင်းတရားကြောင့်အကြောင်းတရားကဘယ်နှမျိုးတော့ဝိညာဉ်ပါဘုရားရဲ့ရဲ့ပြောဝိညာဉ်ပါဘုရား
တော့ဘုရားရှင်ကကုသိုလ်လုပ်ပြီးတော့မှဟောဘွားရတဲ့ဒီဘွားရတဲ့ခြေလေးပေါက်ပြရစေ၊ကျမရင်လေးကောင်းပြတဲ့အသက်ကလေးရှည်ပြရစေ၊အားတကားစီးပွားရေးအမှန်တရားရလို့ကဘုံတင်ထုတ်တက်ပြရစေ၊ကြီးပွားပြရစေ၊စသည်အဖြင့်လောကီအာယုကာမကုံတွေတောင်းပြီးတော့မှဤအမျိုးမျိုးအပျော်စနဲ့တကုံကောကမလေးပွားတွေနဲ့ဂျိုးပြေနံပြေတွေနဲ့အုံဝံမပြောတွေနဲ့အမျိုးစုံကြံခံပြီးတော့မှဆောင်ရွက်နေကြတာဒီဘလို့နဲ့ဘလို့ရဲ့လက်ချက်အဲ့အဝိဇ္ဇာနဲ့တဏ္ဍာလက်ချက်ကြောင့်အခုခန္ဓာပါးရ။မှန်ပါဘုရား။ညာတဲ့ခန္ဓာပါးသက်စား။မှန်ပါဘုရား။အဲ့ဒီခန္ဓာအလိုလိုရတာအကြောင်းမရကြောင်း။မှန်ပါဘုရား။အကြောင်းတရားကိုသိရတော့ဘုနာပြုလို့မှန်ပါဘုရား။အဝိဇ္ဇာနဲ့တဏ္ဍာဒီဘာဖြစ်ကြောင်းလဲရလဲ။ခန္ဓာပါးရ။ခန္ဓာဒီကောင်မှအဖျားနာနာအရင်းနဲ့လား။မှန်ပါဘုရား။အရင်းနဲ့မလို့ပါရတော့ဘုနာ။အရင်းနဲ့မလို့ဘုနာ။အရင်းနဲ့မလို့ဘုနာ။ဒါပေမဲ့မူလဆိုတာအရင်မြင်ဘာဖြစ်ကြောင်းအရင်မြင်အနာဘိကာနှစ်ပြာဆိုတာဘယ်နဲ့သလိုဘယ်နဲ့ပါလဲ။ဒါကြောင့်မူလနှစ်ပြာဆိုတာဝိညာဉ်နဲ့မူလနှစ်ပြာကြောင့်ခန္ဓာပါးပါရ။ရတဲ့ခန္ဓာပါးသက်သာ။ဒီမှာလည်းပြန်လိုက်တော့စေရဲ့ချုပ်အမှန်။ညစေရဲ့ချုပ်အမှန်။ဒါမောကျုပ်ကဆင်းရဲကြတဲ့အကြောင်းကဆင်းရဲကြောင့်မပါသက်စာဘုရားသစ္စာဆင်းရဲကြောင့်မပါသက်စာဘုရားသစ္စာဘုရားရှိမှတကုံကကမလို့ပါပါတွင်နဲ့အုံဝဲမပြောလို့တွင်နဲ့ဂျိုးပြေနံပြေတွင်နဲ့ရှုပ်ရှက်ကိုခတ်ပြီးသွားပြီးတော့လုံနေကြတာဟာလေဟမ်သူ့တင်မျိုးမျိုးတောင်းပြီးလုံနေတာဘာသက်စာဘွားဘုရားသစ္စာဘွားကုသိုလ်ကိုတမဘုရားသစ္စာဘွားလို့ပြောတာမဟုတ်နော်အမှုရရတဲ့ကွာလားဘုရားပြုရတဲ့ချက်တော့ဘုရားပြုရတဲ့ကွာဘုရားတဲ့ကြောင်းတော့တာကိုဒါသမှုရကွာတယ်လို့ဘုန်းကြီးဒီလိုပြောတာမဟုတ်ဘူးဘုန်းကြီးပြောနေတာကကုသိုလ်ကိုအကြောင်းပြုတော့မှအဲ့ဒီအဝိဇ္ဇာနဲ့တဏှာတွေကွာနေတာကိုပြောနေတာရှင်းတော့ရှင်းလားအေးဒါကြောင့်သမှုရတဲ့စာတွေကွာခဲ့တယ်ကဲအခုဘာသစ္စာရလဲဒါကသမှုရတဲ့စာမှာခေါင်းဆောင်တာဘုရားပြုတော့ဘုရားပြုအဝိဇ္ဇာကပုဂ္ဂိုလ်တ ত্ত্ব ပါလားဓမ္မအာဤတဏ္ဍာကပုဂ္ဂိုလ်တ ত্ত্ব လားဓမ္မဓမ္မအကျိုးဓမ္မလားအကြောင်းဓမ္မဓမ္မသာသနာကြောင့်ဓမ္မလားဆင်းရဲကြောင့်ဓမ္မဆင်းရဲကြောင့်ဟောဒါကအပိကဆင်းရဲကြောင့်တွေလောက်ကဲ့လို့ပစ္စုပ္ပန်မှာဆင်းရဲကြောင့်ဒီဘဝဒီတရားမျိုးမနာဖို့ဘုရားရှိခိုးဘယုဒုက္ခပြန်လွတ်မှာမေးပြန်လွတ်ရင်ဘာသစ္စာတွေပြန်ပွားမလဲဒီဘဝကပြန်လွတ်မှာလေဒီဘဝကပစ္စုပ္ပန်မဟုတ်လားပစ္စုပန်ကြောင့်တရားပြန်လို့ပြိဿသမဘာလို့ပြဘယ်ဘက်တော့ဟုတ်ပါဘူးဘုရားဘုရားအတိတ်ကပစ္စုပန်လားပစ္စုပန်မှာပြန်လို့တစ္ဆာမလို့လုတ်တယ်လုတ်မှာတည်းဗာဒစ္စာဘွားဘုရားသစ္စာဘွားဘုရားသစ္စာတရားရှိသွားပြီးတော့မှဒီကုန်းကုန်းကမနေပါဒူဘူဒူမီနမ်းပြီးအုံမမပြောဘွားတွေနဲ့အကြီးကျယ်ကြီးသွားပြီးတော့လုတ်နေတာဗာဒစ္စာဘွားဘုရားသစ္စာဘွားဘုရားသစ္စာဘွားအနာကဗာဒစ္စာပြန်ရမှာဘုရားသစ္စာဘွားဘုရားနဲ့တန်တရာမှာသစ္စာဘယ်မှာနဲ့လဲဘာသစ္စာနဲ့ဘာသစ္စာဘုရားသစ္စာဘုရားသစ္စာသမုဒယသစ္စာဒုက္ခသစ္စာဘုရားနဲ့မြေကြောင်းဘုရားသစ္စာအဝိဇ္ဇာနဲ့ကဘာနဲ့ပြဘုရားသစ္စာဘုရားနဲ့ပြကြောင်းသစ္စာဘယ်ပါနဲ့လဲဘုရားဆုမရှိရလားသမုဒယသစ္စာကြောင်းအကြောင်းဖြစ်ရင်အကြောင်းချုပ်ရင်အကြောင်းဖြစ်ရင်အကြောင်းချုပ်ရင်အကြောင်းဒီအကျိုးသည်အကြောင်းသည်အကျိုးသည်ဟောဒါပေတ္တဝါတွေဒုက္ခရတာလွလွလာအကြောင်းကျိုးလားအကြောင်းဓမ္မကြောင့်အကျိုးဓမ္မတွေဖြစ်တာဘယ်လိုနားလဲဘာကြောင့်ဒီလောက်ဒုက္ခတွေရောက်တာလဲလို့တန်ပြရလားဆရာလူသေးလားဟောပါဘုရားအာနိပါဘုနားလဲဒုက္ခအာနိဘုနားလဲဒီဒါကဘုရားအကြောင်းကျိုးပေါ့ဉာဏ်ရှင်းတော့ပါတယ်เจ้าจุบญาณชินะปาเตสุนิยะสะเตขันธะปอญาณยกโตปาเปเตเจ้าจุบญาณชินะปาเตสุนิยะสะเตขันธะปอญาณยกโตปาเปเตขันธะปริสัทธะมุปะก็ปั่นๆเนี่ยๆน้าเลยบรุเนี่ยบรุเปี่ยวมาเลยเนี่ยวุฒิสะเตวุฒิสะปุ๊ยบาติมาရှင်းမလားဒီအကြောင်းဓမ္မကြောင့်ပေါ်လာတဲ့အကျိုးဓမ္မအမှန်တမ်းနဲ့ဆက်ခံတယ်လို့ဗာသစ္စာသိတဲ့ဉာဏ်ကသိတော့နောက်တော့ဒုက္ခခန္ဓာရကြောင်းလည်းလာပါဦးမလားပြန်သွားတာကဘုရားဘုရားမှချုပ်ပါလ
နောက်ဒုက္ခရကြတော့မလားမရပါဘူးဟမ်နောက်ဒုက္ခတွေချွတ်ရခြင်းအတိုင်းဟာမရပါဘူးသစ္စာကနေချဲတယ်ရှင်မရှင်ရလားဒီပြစ္ဆာတော့ဘာနာမလဲခင်ဗျာယောဂီတို့ဘုန်းကြီးတို့နိဗ္ဗာန်ကောက်နန်းကြောင်းပါဗျာပျောက်ဆုံးနေဦးမှာတော့ဆုံးပြပါမရပါဘူးရှင်ပြီးတော့ဂိုင်းရှင်နဲ့ရှင်နဲ့နိုင်လက်စေလို့တော်ကြအောင်ဆုံးဗျာဘဝအိခန္ဓာနဲ့အရိယာပုဂ္ဂိုလ်တို့ပုဂ္ဂိုလ်များသူရောင်းရေရဏအရိယာအစ်စ်ကြီးဖြစ်နိုင်ကြပါစေ။